ရောက်တဲ့နေ့တွေဆိုငါတို့ရောက်တဲ့ရှိတဲ့ချင်းငါမေးတဲ့သူနေချင်တာငါမစဲအိမ်မတွေ့တဲ့မှာနဲ့တမီလေးတစ်ပါးဖြစ်တာအမြဲတမ်းရှိစေချင်တာစိတ်ကူးနဲ့လက်တွေဟာမဆုံးတော့တဲ့ကံတစ်ခုပါမှာငါတို့ဝေးနေနေတာရောက်တဲ့နေ့တွေဆိုငါတို့ရောက်တဲ့ရှိတဲ့ချိန်ငါမင်းနဲ့တူနေချင်တာစိတ်ကူးနဲ့လက်တွေဟာမဆုံးတော့တဲ့ကံတစ်ခုပါလားငါတို့ဝေးနေတာa trip